ကျွန်တော်ရှင်နှစ်အရွယ်တုန်းကပေါ့ကျွန်တော်မိဘတွေကကွာရှင်ပြက်စဲခဲ့ကြပါတယ်အမေကတော့အိမ်ကနေထွက်သွားပြီးကျွန်တော်ကိုအဖေနဲ့ထားသွားခဲ့ပါတယ်နှစ်အနည်းငယ်ကြတော့အဖေကမိန်းမတစ်ယောက်ကိုလက်ထပ်ယူခဲ့ပါတယ်ဒူမကတော့အရန်ကိုလာပါပြီးနှစ်သမီးလေးတစ်ပါးလိုပဲကျွန်တော်အပေါ်လည်းသဘောကောင်းပါလေတယ်ပြီးတော့ဒူမကနတ်မတစ်ယောက်ဖြစ်တော့ကျွန်တော်ဖျားတဲ့အချိန်တိုင်းဂယုစိုက်လေးရှိပါတယ်ကျွန်တော်လည်းစပြီးတော့ပြွင့်နေလာပြီးသူနဲ့လည်းအခုလိုမိသားစုအရင်းနဲ့ဖြစ်နေခဲ့ပါပြီဒီလိုနဲ့အဖြစ်အပျက်တစ်ခုကဖြစ်ခဲ့ပါလေတဲ့သူလဲကျွန်တော်တွေ့တဲ့နေရာလာတနစ်လဲကြာရောကျွန်တော်စပြီးတော့ပြန်ဖျားလာခဲ့ပါသေးတယ်ဒါပေမဲ့အခုဟာကြီးကထူးဆန်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်ခန္ဓာကိုယ်ကလည်းတဖြည်းဖြည်းအားနည်းလာလို့ကျွန်တော်မိထွေးကလည်းအမြဲတမ်းသူ့ရဲ့တွေးတာရင်းလို့လျှောက်လျှောက်ပြီးနေလို့ပါပဲလေဒါပေမဲ့တစ်ခုကတော့မတူတူလို့ခံစားရလာပါတယ်ကျွန်တော်အိပ်ရာထဲလဲနေပြီးသူ့ဘေးနားမှာထိုင်နေတဲ့အချိန်မှာပဲသူ့ရဲ့အိတ်ထဲကနေတခုခုကိုထုတ်လိုက်တဲ့ပုံပါပဲအဲ့ဒါကတော့ပထမဆုံးကျွန်တော်မျက်စိနဲ့တက်အပ်မြင်လိုက်ရတာကရှေထိုးအပ်တစ်ချောင်ဖြစ်ပြီးသူပြောတာကတော့ဒီဟာကိုထုတ်လိုက်ရင်တက်တာလာမှာပါတဲ့အဲ့ချိန်မှာပဲသူမပြောကြများအရာတွေကိုတွေးမိတာကျွန်တော်စိတ်သိမ်းထနေရတာကသူဘယ်လိုများပြောနေနိုင်ရလဲပေါ့ငါကနဲ့သမီးတစ်ပါးလေညို့ငါလက်ပြထီအောင်ပို့ပြီးမယ်ပြီးရင်လည်းထပ်ပြီးနာချီခံစားနေမှာမဟုတ်တော့အဲ့ဒါကိုကျွန်တော်ကြားပြီးတော့ငင်းခဲ့ပါဘာလို့လဲဆိုတော့အရန်ထူးဆန်းတဲ့ခံစားချက်ကိုခံစားနေရလို့ပါပဲ။ဒီမှာကတော့အဆင်ပြေပါလေလို့ပြောနေပြီးအတင်းကိုကျွန်တော်လက်မှာဆေးထိုးဖို့လုပ်နေပါတယ်။နင်ခုဆေးထိုးဖို့လိုရယ်နော်။ကျွန်တော်လည်းမထိုးချင်ပါဘူးလို့ပြီးကြောက်ကြောက်နဲ့ပြောနေခဲ့ပါတယ်။ဒီလိုနဲ့ပဲကျွန်တော်လည်းအဲ့ရဘောကနေရှင်ပြီးသူ့အနာကနေထွက်ပြေးခဲ့ပါတယ်။ပြီးရာနဲ့သူ့လည်းကျွန်တော်နောက်ကနေဆေးထိုးအကြီးကိုကရင်ပေါ်ပြီးတော့လိုက်လာခဲ့ပါတယ်။နင်ခုလိုဆက်ငင်းနေမယ်ဆိုလို့ရှင်လက်ပြကိုတွားမှာမဟုတ်ဘူးနော်။ကျွန်တော်လဲယူမတက်လောက်အောင်អော်ပြီးတော့ပြေးနေပါတယ်ဒီလိုနဲ့ပဲအဖေလဲကျွန်တော်အတန်ကြာတော့အခန်းထဲကနေထွက်လာခဲ့ပြီးသူ့ကိုអော်လိုက်ပါတယ်သူမလဲကြကြဲနဲ့အဖေကိုអော်လိုက်ပြီးနင်ဟောဒီကနေထွက်သွားဖို့အချိန်ကြာပြီဒီလိုနဲ့ပဲသူလဲလှေထိုးအပ်ကိုအဖေရဲ့လက်ဝဲမှာထိုးလိုက်ပြီးမယ်သူမကိုကြမ်းပြင်မှာမအောင်ခုခံလိုက်ပါတယ်အဲ့ဒီနောက်မှာပဲကျွန်တော်အဖေတဲ့ရဲကိုဖုံးချလိုက်ပြီးအခုအချိန်နဲ့ကြောင့်သူမဖမ်းခံလိုက်ရပါတယ်ကျွန်တော်လည်းဘာမှမလုပ်နိုင်တော့ကြမ်းပြင်မှာထိုင်ပြီးကြောက်ကြောက်လန့်လန့်နဲ့ဖြစ်နေခဲ့ပါတယ်။တခုရှိတာကဒီမှာကျွန်တော်ကိုထိုးတွင်းနေကြသေးကလူတွေကိုတတ်တဲ့အစိတ်ဖြစ်ပြီးရဲတွေပြောတာကတော့ကျွန်တော်ကအခုအထိုးခံရမယ်ဆိုရင်တော့အခုလောက်ဆိုတေရွာလောက်ပြီးတဲ့။ရှေ့ရှေ့ချက်တွေအရတော့ဒီမှာကစိတ်ဓာတ်အရန်ကြလို့စိတ်ကြမ်းမရဲ့ရှေ့အောင်မှာစေကူထားခဲ့ရတယ်တဲ့။ဒါအပြင်အရင်အဘက်ကကျွန်တော်စားမဲ့အစားအစာတဲကိုလည်းအစိတ်ခတ်ခဲ့ပါသေးတယ်။နောက်တစ်ခုပြောရရင်ကျွန်တော်တဖြည်းဖြည်းနဲ့တည်ရွားနိုင်ပါတယ်။နောက်ပိုင်းမှာတော့စေကူကတမှုကြောင့်ကျွန်တော်ပြန်ကောင်းလာခဲ့ပြီမယ်။အဲ့ဒီတော့ငါဖြစ်ခဲ့တဲ့ကြောက်စိတ်ကအခုထိဝင်နေတော့မှာပဲ။ဒီတစ်ချက်ကိုတော့စိတ်ဝင်စားလိမ့်မယ်လို့ထင်ပါတယ်။ဘာကြောင့်များတူမကျွန်တော်ကိုတတ်ချင်နေရတာလဲ။ဒါမဲ့အဲ့ဒီအချက်ကိုစိတ်ဝင်စားရတဲ့သူကကျွန်တော်ပဲရှိနေခဲ့တယ်လေ။နောက်ဆုံးကျွန်တော်ပြောပြနိုင်တဲ့ဟာတွေအားလုံးကတော့တူမဖမ်းခံရတဲ့အချိန်မှာပဲကျွန်တော်ကိုကြည့်ပြီးတော့ကြောက်ရရအပြုံနဲ့တချင်းတပုတ်ညီတွားခဲ့ပါသေးတယ်ဝါဝါထင်းထင်းတီယာလေးတို့အိဝါလီနဲ့ဆောက်တဲ့အိ